ဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာ DKB မြန်မာကြိုက် YouTube channel ကပြောင်းလဲဂျူဆိုလိုက်ပါတယ်ဟုတ်ကဲ့ကျွန်တော် channel လေးရာမြန်မာကြောက်စိရင်နာလေးအเจ้าလေးကိုတင်ပေးနေတဲ့ channel လေးမို့လို့ကျွန်တော် channel လေးကိုကြိုက်နှစ်သက်မယ်ဆိုရင် subscribe လေးနှိပ်ပေးထားဖို့တောင်းဆိုပါရစေဟုတ်ကဲ့ကျွန်တော်တင်တဲ့ video file လေးတွေကိုအချိန်နဲ့တပြေးညီတိရှိနိုင်အောင်ဘေးက notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးထားဖို့ထပ်မံတောင်းဆိုပါရစေဟုတ်ကဲ့ကျွန်တော်ဒီနေ့ share လေးလုပ်ပေးခြင်းနဲ့မော်လေးတမော်ကမော်စီစာမော်လေးဖြစ်ပါတယ် မော်ဆီစာလိုရည်ကိုအသေးခိုက်ပေါ့ဗျာဟုတ်ကဲ့ကျွန်တော်အဲ့ဆိုမော်ဆီစာမော်လေးကိုကျွန်တော်ဗီဒီယိုဖိုင်လေးနဲ့တစ်ချက်လောက်ကြည့်အောင်ဟုတ်ကဲ့ဗီဒီယိုဖိုင်မှာမြန်လာတိုင်းတီမွန်လေးရဲ့ဒီကြောက်လေးရဲ့အလေးချိန်က၈ကုန်ညင်းလောက်ရှိတယ်ကျွန်တော်တစ်ချက်လောက်ကြောင်းပြန်လန်းတစ်ချက်လောက်ကြည့်အောင်ပထမကျွန်တော်အခွန်အရင်ကြည့်မယ်ဗျအခွန်အနေထားဘယ်လိုရှိမလဲ အာတိချာမင်းရအောင်တိချာမင်းရအောင်တချနည်းနည်းခက်ခက်လေးတစ်ချက်လောက်ကြည့်အောင်ဒါမဲ့ကျွန်တော်အဲ့မှာလက်နဲ့ထောက်လာနေရာလေးမှာအခွန်ရှိတယ်အခွန်นั้นတဆက်တဲ့ရံလေးလေးကျွန်တော်တွေ့ရတယ်ရံကတော့တော်တော်ကျန်းတယ်ဗျဟုတ်ကဲ့ကျွန်တော်တခြားနေရာမှာအခွန်လေးရှိမလားတစ်ချက်လောက်ကြည့်အောင်အခွန်ကတော့မဆိုးဘူးဗျอืมဒီနေရာမှာအနာလေးလည်းအရန်များတယ်အနာအရန်များတဲ့ရံကျန်းတယ်ရံကျန်းတယ်အနာအရန်များတယ် ကြောက်စီကြောက်တာကျွန်တော်တစ်ချက်လောက်ကြည့်အောင်ပြချက်ပြချက်တစ်ချက်လောက်ကြည့်အောင်ပြချက်ဘယ်လိုနေမလဲဟုတ်ကဲ့ပြချက်ကတော့ညကိုလိုမြင်တဲ့အတိုင်းပဲဒီဟာစီးပြီးတော့ထွက်လာတယ်ပြချက်အဝါဆန်းတယ်နော်မော်စီစာအဝါဆန်းတယ်ကလာကတော့အဝါဆန်းတယ်ဗောဗျာအဒီဘက်မှာတော့အစိမ်းလင်းနေနေပါပါတယ်ဒါပေမဲ့အဲ့ပြချက်တွေရအောင်မဟုတ်ကဲ့အနာကြီး sorry အနာကြီးတစ်ချက်လောက်ကြည့်အောင်ဒီတော့ကျွန်တော်တော်ကြာလက်နဲ့ပြရတဲ့ဟာလုံအောင်အနာကြီးပဲ ကြောလုံးကအနာကြီးပဲအဲ့တော့မလို့ဒီဖက်ကိုမီးမလာတာဟုတ်ကဲ့ညကိုရေမြရတဲ့အတိုင်ပဲကလာကတော့မီးထူပေါက်ကတော့အဝါစမ်းတယ်ကြောက်စီကြောက်သားရှိတယ်အနာအရန်များတယ်တွင်းနာတယ်အရန်များတယ်အဲ့ဆိုကျွန်တော်ဒီကြောက်လေးဘုံမှာတခြားလုပ်ွက်လေးပါလေးရှိလဲဒီချောက်ကြည့်အောင်ဆေးလို့ရမရကျွန်တော်ဆေးလို့ရမရဒီချောက်ကြည့်အောင် ဟုတ okay, ်ကဲ့ तू မိထိုးတာနေရလေးကဒီဖက်ကိုပေါက်လာတဲ့ဆေးမဲ့စုဆေးလို okay, ့ရတယ်ဒါပေမဲ့ဆေးမဲ့ဆိုရင်အနာထပ်ထွက်လာမယ်အဲ့နေရာမှာတေးကြတယ်ဒါမဲ့ပြချက်ကတော့ထွက်လာမယ်အနာလည်းထွက်လာမယ်အဲ့တော့မလို့ तू ကဝဲလက်အယုံတက်အောင်လို့ဆေးကြလိနည်းနည်းခြံရတယ်ဟုတ်ကဲ့ကျွန်တော်အဲ့ဆိုဒီဖက်လေးမှတစ်ချက်လောက်ကြည့်အောင်ဆေးလို့ရမရ အမပြကြက်လေးလာတယ်နော်အဲ့ညာလေးလေးလည်းကျွန်တော်ဆေးလို့ရတယ်ဆေးလို့ဆေးလို့ရတယ်ဒါပေမဲ့အနာထွက်မယ်သိကြတယ်အမခံရဲတယ်တွင်းနာလေးထွက်မယ်အဲ့တော့မလို့ तू ဟိုပဲချမ်းကိုမဆေးတော့ဘူး तू တပင်ကိုပဲဆေးရတယ်တခြားနေရာလေးကို तू ဆက်မဆေးတော့ဘူးအနာအရမ်းများလို့ဒါပေမဲ့ဒီနေဒီဒီမော်စီစာလေးကအနာအရမ်းများတယ်ကြောက်စီကြောက်သားတော့တင်းနေပြပြကြက်ကောင်းတယ် เจ้าสีจောက်ดอเต็นเนี่ยยันจ้านเนี่ยยันจ้านเนาะကျွန်တော်ปုံติအတိုင်းပေါ့ဗျာအသာချမ်းပဲအဲ့လို맞ယူလို့ရတယ်ဒါပေမဲ့အဲ့ဒါကျတော့အများအတိုင်းပုံติမဟုတ်ဘူးยันจ้านវិញแม้อแท้มาอตาอึอตาညှစ်ညက်နေပဲဗျာအမအခွန်အခွန်လေးကျွန်တော်တစ်ချက်လောက်နိกတ်ๆကြည့်အောင်เนาะအမအခွန်လေးออริจินัลအခွန်လေးอ่ะ ဟုတ်ကဲ့အဲ့ဆိုကျွန်တော်နောက်ထပ်တစ်လုံးတွက်ကြည့်ရအောင်မော်စီစာစာဖီစာဘီကိုဝါထောင်းလိုက်တာနဲ့ခြုံကလာပါတယ်နော်ပန်းလေးတွေလည်းပါတယ်အောက်မှာပန်းလေးတွေလည်းပါတယ်ပြားချက်တော်တော်ကောင်းတယ်ခြုံကလာပါတယ်ပဲကလာပါတယ်ဗျာအောက်မှာပန်းလေးတွေပါတယ်ဒါမဲ့သူ့ရဲ့အားနှက်ချက်ကအနအရန်များတယ်အားသာချက်ကပြားချက်ကောင်းတယ်ပန်းလေးတွေပါတယ် ချွန်က wow. so ာလာပဲကာလာပါတယ်ဗျာဒါပေမဲ့အနာအရန်များတယ်ကျွန်တော်ဒီဖက်တစ်ချက်လောက်ကြည့်အောင်ဒီဖက်မှာလည်းပန်းလေးကြီးပါတယ်ဗျာပပတ်လေးပန်းလေးကြီးပါတယ်ဒီနေရာလေးတစ်ချက်လောက်ဝါချွန်ကာလာပဲကာလာအောက်မှာပန်းတွေပါတယ်ဒါပေမဲ့သူရအားနဲ့ချက်ကအနာရန်များတယ်အနာရန်များတော့ကျွန်တော်ဈေးကွက်ကိုတင်ဖို့ခက်ခဲတယ်ဗျာဒါပေမဲ့ဒီနေရာမှာကျွန်တော်အသားလေးနေနေလောက်ခံစားမိတာအသားကနေနေ နူးလေဗျအသာနူးတဲ့ဘက်ကိုတို့ရတယ်ဒါမှပန်းပါတယ်နော်